ားပြီးဆိုတော့ကနေဘုကနုလစီကွာဝဒါဘာချိုကေကြတော့နိုင်အော်ဝိဘုကနုလစီကွာဝဒါပဒဘူဝဲခွာရကနော်လဲဝဲလာမေဝဒါပွာရကလဲတူပါတာတော့မေတနကောမနောလဲပုဂွေနေပိုဝဲလာလဲပတိဘူးကောဘူးလောလပစီရောဝဲပစာစုကောကီဝိဘေဒါပကစီပစာစုကောဆဘေတဘေခနီဘာကတဲဘာလသိမိလဲလေကလဝါကောနေကလဝါနေအော်ပါညနော်ဆိုတာအဲတန်ခါနေအမေတန်တော်တော်ဒီအတဲလူကွဲတာတစ်စင်ရောပါတန်တော်တော်နေအစင်ညာဝဲမိတန်တော်ကောလို့အခုနေဝဲပနုလို့သိကွာတာလေအပတကောခွာဝဲအဝဲလေခေါပလူတာလေနော်ကောတော့ဝဲစင်ညာဝဲနော်ကောနေလို့နော်ဥခဒုံနာဝလာတကေအဒီဟာဝါလေးကျူဟာပြာပြာကိုင်းရောက်ကျလန်တဲ့ဘဝချိုကေကြတော့နေအော်ဝိတန်တော်နေတဏ္ဍာနဲ့အော်ပြီးတော့ဝါချိုကေကြတယ်မော်အော်အကိတ္တိညလေဒါဒီတူအကိတ္တိညလေအော်ဝိရလေမာလေအဘောသူတိချတော့ဟောရပါလိမ့်အော်ဘာလို့ဖာဝမှုနာလားလီယံဘောမှုနာတဲ့တော့တာဝဝိလေကိတ္တိညနေအော်လာအန်ဒါဝအပအဝကိတ္တိရလေဝိလေချောတိနန်တဲ့ဟုတ်အကိတ္တိနေအိုရန်ဟာခူဝဲမန္တစုကူကောပကွယ်လေအကွယ်လေးပြောက်လို့လာနေပြေတဲ့နဲ့ကွယ်လေးပြောက်လို့တိုက်တာဒီကမဲ့တယ်လေဒါလီဝင်နေဖာဖာနဲ့နဖာကတဲညောင်းလေကြောလားဖာလို့တဲလေကြောင်းတိုင်ဝမ်နဖာနဖာကတဲလို့ကြောလေဝဲတခြားအောင်ရနေဖာကတဲလို့ဝဲစားရောတဲ့နေမှာရပါဘူးဖာပူဝမ်တဲ့လီကန်ဒီဥပလေးနေတယ်တဲ့နော်စီမျိုးကြီးနော်တဲ့ကြီးကြီးမျိုးအမနော်မိဘနော်နဘတီလာလာမီအမျိုးအားကြီးတယ်လောနော်နော်စီရာဝဲဒီအော်ကိုဦးရမယ်ဒါလေနော်စီရာအော်ကိုဦးရမယ်တင်ရပါငါဖာဝါအကြီးတော့လာနေဟုတ်ကဲ့ခုတော့ဖွင့်ပါလေတော့တာနေချီလီတာချီရာနီယာချီခုကငါကိုချေတာဟာငါကိုချေတာပြသွားတယ်哦滴滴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 ဟာကလာအမရောမောရမလကုလို့တကြည့်ချာပြီမေအဲလိုကုလို့လေကယူခဲ့ပြီခေါ်တာမေကုလို့နေမေပါရရမင်းတရကုလို့ပါတော့ကတိတရတဲ့အန္တနဲ့နာဒီခိဘုန်းတက်ကမူကမောရတဲ့အော်ကုလို့တည်တာလားကုလို့လားတဲ့ရောအော်တကြည့်ချာပြီအတတယ်ရေပါနူရေပါနော်လည်းနော်ပတ်တော့ခါတော့လောမလေးကြီးတော့ဟာနူပတ်တော့ခါတော့လောမလေးကြီးကိုကိုညာတော့ကြီးရတာလက်ကခွဲနာလေးဟောခဲ့အဲ့ပါရကမဝလေးစရဲရွယ်မော်လေးပါဟာရေဒွေတတ်မှန်နေအထူးအဲစရဲရွယ်ပေါ်ညောပေါ်ရလဲညာတော့ခေါ်လာနေဟုတ်လားစရဲရွယ်ပါနဲ့ထိတတ်ချေတယ်အတဲဟိုင်ကြီးလေးလို့ဟိုဟိုပါလေးကြီးဟာတာလကူရင်မပေးရပါတာလကူအနာကြီးစေဒီတိုက်ကက်ဆက်ရုပ်လေကြောက်ဘလော့တယ်နာသိကြီးချူတာကိုကြီးနေတယ်ဒီတာချူအောင်တော်နေချူရစီနေဒီပါပွဲပွဲချူလည်းနော်ပြပြခတ်တယ်လစ်ချူလောက်မှလာဆက်ကကြီးချူမတန်လည်းလောလောအပတ်တော့တတ်တင်နေတဲ့ချူပါအီးဤဟုလဲဒေရတာတီးကြမသိညာဘောတရားနေဖို့ကလုံတယ်ဘာဒီကဘာတူရတာဘာသိလောဘာတူထောက်လို့ထောက်ပေါ်နေတယ်嗯我都都拉西了嘛你。他有他来了富的一地茶啊。我都来了比人家有呢我都没去了就给给了我。我可以密码打到。都没去吧妈呀你们。给地方没得你会背的。你可以会背的你好打打的喂。但你可以的第二把背。那就可以了那么加了加了。去了我可以办呀。我都要妈妈妈你可以没有我的爱到处了那么。ဟမ်မေဒီကေတူဘာလဲတော့တူနာဘာတူမေလော်ဘီ
နေကဲကဲကလုတ်လဲစီရပါနေဘာမျိုးစွမ်းနာတယ်နေစီရနေလောနဲ့လဲမြေစီကောင်းဟဲ့ချက်ကချက်ကောင်းတယ်မရကဲဟုတ်ချွေဟုတ်ငါကဲရှေအဲဟုတ်ချွနေဘလောလွမဟီဘလစ်စော်ဝီနေစော်ဝီတန်းတန်းဘောညတော့ကဲရလဲဘောနန်ဘောကဲဝဖူရီယောမာဒါချွန်ကလည်းယောသီတနည်းအားကဒီကမဲ့တရာခိဒဲရနေနေတင်းနေအစားတဲ့သက်ကအတလူကဘာအော်ရီအချီဒီကယောခိတန်းလဲဆောက်တော့သက်ကအစားတဲ့သက်ကတော့ခွာပြန်တယ်ခွာခွန်းအတလူခွာအတလူခွာယောခိတန်းခင်းကြီးခင်းတယ်ချီဒီကဘာဟဲ့ပါလို့ကျဲချရကျဲအချီတင်တော့သေလဲတယ်တန်းနေတီစီနော့စီတခါမျိုးလာတော့လို့ပြောရုံတဲ့ဘယ်နည်းဒူရနေရဲ့ဒီနေ့သမီးသမားရတော့အော်ဒီချေဝတာတီးရီယာချက်လို့ပဲလို့နဲ့အကျူပါတီပို့တီဖို့လို့ချက်လို့ရတယ်ဒီဒီနည်းအချားလည်းပြချီချီလဲလော်တီလော်တီအချားလော်ကျွန်တော်လည်းပါတယ်ဘယ်ချောပြီးဝါလေးစီးတာကြမှာလာဝါနာတီတယ်လာတာသူချီချာတယ်နော်နော်တကယ်ရစ်တည်းနေခူးဒီနော်အပစားတဲ့အရလော်အပစံချီချာတမရမဝတ်တယ်ပေါ့ဘာရမကြီးတယ်လဲဟမ်ဘာနာမကြီးတယ်လဲဟမ်ချိုးအွာရတဲ့တပ်တယ်ချိုးဘေးအွာလေးဒီပါစီရတာဟမ်